မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းကစပြီးအလို့ရှင်တွေဟာအလို့သမားတွေရဲ့အခွင့်အရေးတွေကိုကြောင်ထိုးထားပြီးလောကလာသာအပြည့်အဝမပေးတာအချိန်ပိုကြေးတွေမပေးတာလုပ်ငန်းရနာပြီးနောက်ပိုင်းအလို့သမားတွေကိုကြော်ကြေးမပေးတာတွေရှိနေတယ်လို့ရန်ကုန်တိုင်းထဲမှာရှိတဲ့ဆက်ယုံအလို့သမားတွေကပြောပါတယ်။ရန်ကုန်တိုင်းလှိုင်းသာမြို့နယ်တွေကစွေတာဆက်ယုံမှာအလို့လုံနေသူအလို့သမားတူကလည်းကိုဗစ်ရောဂါနဲ့နိုင်ငံရေးအခြေအနေတွေကြောင့်ဆက်ယုံတွေပိတ်ထားလို့အရင်ပုံမှန်လစာကြက်၄သိန်းပတ်ဝန်းကျင်ရနေတာကနေအခုတလကို5000ပဲရတော့တယ်လို့ဆိုပါတယ်ဒါဟာဆယ်လအတွင်းပုံမှန်ရမယ့်ငွေကြက်သိန်း40နီးပါးရဲ့17ရာခိုင်နှုန်းကျော်ပဲရတာလို့လှိုင်သာမြို့နယ်ကဆက်ယုံလူသမားကိုအတူကပြောပါတယ်ဟိုကြီးကြီးပေါ့နော်ကြီးကြီး၄လောက်ရှိတာတောင်းတယ်သူကမသိနိုင်ဘူးဒါတော့တော့တဝန်းလုံးတောင်းလို့မသိနိုင်ဘူးနောက်ပိုင်းကျတော့၄ပါးရုံးလေးကရောက်ရဲ့တောင်းတော့တာသူကတလောင်း5000လုံးနဲ့ကျွန်တော်တို့ဖြတ်ပြီးရတယ်နော်ဖြတ်ပြီးကြတော့ကဘယ်နှလားလဲဆိုလို့ပြောချင်းငါလားအဲ5000ကျွန်တော်တို့ဟိုရဆိုအဲ့တိုင်းနဲ့ဖြတ်မိလိုက်တော့အဲ5000တော့တလပြန်ဖွင့်လိုက်တယ်ပေါ့နော်5000ကျည်တလပြန်ဖွင့်ပြီးအဲ့တလဆူပြီးတော့တစ်ခါထပ်ပြီးအခု3000တစ်ခါထပ်ပေးတယ်။3000တစ်ခါထပ်ပေးတာကလည်းအဲ့တလ5000လုံးနဲ့ဆက်ပြီးတော့5000ကျတော့ဘယ်လိုများလဲဒီစားရင်းနဲ့ကျအကောင်ကလည်း6000 9000လောက်ပြင်နေချင်းတယ်သူကတလ5000ကျော်အမှန်မပြေဘူးအဲ့တော့အရှင်ပြေတော့ကျကျွန်တော်တို့ဘက်ကလည်းလောလောဆယ်တော့ပထမတစ်ခါတိုင်ထားလေပါရောမှာလေပါရောအဲ့လောက်ပဲညှိပြီးတော့ကျွန်တော်လည်းဘာမှမလုပ်တော့ဘူးပေါ့ဆက်ယုံတွေယာယီပိတ်သိမ်းပေးထားတဲ့အချိန်လောကလာစာရဲ့ဒစိတပိုင်းနဲ့ပဲမရက်တည်နိုင်တာကြောင့်တခြားအလုပ်တွေပါလုပ်နေရတယ်လို့ကိုအော်တိုကပြောပါတယ်ဗြိတိန်နိုင်ငံက SKI MS အထယ်တွေချုပ်လုပ်နေရတဲ့ဆက်ယုံတွေမှာလည်းမနေ့9နိုင်ခွဲကနေည6နိုင်ခွဲထိတရက်ကို17နိုင်ကြာလုပ်ကံရပြီးအာနာသိမ်းပြီးနောက်ပိုင်းမှာအချိန်ပိုကြေးတွေကိုပုံမှန်မပြေတော့ဘူးလို့အဲ့ဒီဆက်ယုံမှာအလုပ်လုပ်နေတဲ့မနင်းနှင်းကလည်းပြောပြပါတယ်ကိုခေါ်ခေါ်လည်းမခေါ်မခေါ်ပူရိပေးခြင်းပေးတယ်မပေးခြင်းမပေးဘာလို့ပူရိကြီးကျတော့နှစ်နာရီပေါ့လုံးချေပုံမှန်လုံးချေ8နာရီစနေကနှစ်နာရီပေါ့မမကပူရိကလည်းအဲ့ပူရိကသူကစာချင်းပေးတယ်မပေးဘူးမပေးဘူးလေအဲ့လိုမျိုးဖြတ်ချတယ်လေလိုင်းထဲမှာဆိုရင်အထည်လေးတစ်ခုပဲကြလို့ရှိရင်ထည့်စီပတ်စံလေးဖြည့်အဲ့လိုမျိုးလေဒီစက်ရုံမှာအလုသမားပေါင်း 8,000 ပတ်ဝန်းကျင်နဲ့လက်ပတ်နေပြီးအလုသမားအလုံးကြီးပါဒီအခြေအနေမျိုးကိုကြုံတွေ့နေရတယ်လို့ဆိုပါတယ်အခုလိုဆက်ယုံအလုသမားတွေရဲ့အခွင့်အရေးတွေချိုးဖောက်ခံနေရတာနဲ့ပတ်သက်လို့မြန်မာနိုင်ငံကုန်ထုတ်နဲ့ဆက်မှုအလုသမားအဖွဲ့ချုပ် IWFM အနေနဲ့တိုင်ကြားချက်တွေရရှိထားပြီးအမှုတည်ဆောက်လို့ရတဲ့တိုင်ကြားမှု50လောက်ရှိနေတယ်လို့ဥက္ကဋ္ဌဒေါ်ခိုင်စာအောင်ကပြောပါတယ်အမှုတော်တော်များများကတော့အထယ်ချုပ်ကဏ္ဍဖြစ်ပါလေ။အဲ့မှလည်းကျွန်မအထူးပြောချင်တာကျွန်မတို့ကူညီပေးနိုင်လဲဆိုတာလည်းအထယ်ချုပ်နဲ့ဖက်နက်တပ်ရေးလုပ်ငန်းပေါ့နော်။အဲ့လုပ်ငန်းကလာတဲ့အမှုတွေကိုပဲကျွန်မတို့ကူညီပေးနိုင်တယ်။အဲ့ထဲမှာတချို့ကိုကူညီပေးနိုင်တယ်ပေါ့နော်။အဲတခြားသောကဏ္ဍတွေဖြစ်တဲ့အဲဒီအထယ်ချုပ်ဖက်နက်တပ်ရေးနဲ့မသက်ဆိုင်တဲ့ကဏ္ဍအမှုတွေဆိုလို့ရှိရင်တော့ကျွန်မတို့အနေနဲ့အမြင်ဆုံးမှကူညီပေးနိုင်တဲ့အနေအထားမရှိပါဘူး။ဘာလို့တော့အပြေးဆိုင်ရာ brand လဲအဲဆက်မဟုတ်ဘူးပေါ့နော်မဟုတ်တဲ့ကိစ္စတွေရှိတယ်အဲပြည်တွင်းမှာကလည်းဘလို့မှကျွန်တော်တို့ဒီဥပဒေစိုးမမှုမရှိတဲ့အတွက်ကြောင့်မလို့လူကမာတွေကအခွင့်အရေးကိုစိုးစိုးဝါထိုးဖောက်ခံနေရတာကိုကျွန်တော်တို့ဒီတိုင်းမဲ့ဟိုကြည့်နေရတဲ့အနေအထားမျိုးတွေဖြစ်ပါတယ်ရှင်လူကမာအရေးဆောင်ရွက်ပေးနေတဲ့တပ်မကအဖွဲ့အစည်းတွေကိုလည်းစစ်ကောင်စီကဖမ်းဆီးမှုတွေရှိနေတာကြောင့်ပြည်တွင်းမှာတရားဝင်ရပ်တည်ဖို့အခက်အခဲတွေရှိနေတယ်လို့ဆိုပါတယ်အာဏာသိမ်းပြီးနောက်ပိုင်းဖြစ်လာတဲ့အခြေအနေတွေကြောင့်ထဲကျုပ်လုပ်ငန်းကအလုပ်သမားပေါင်း၄သိန်းပတ်ဝန်းကျင်လောက်ကင်ဆုံးရှုံးခဲ့ရတယ်လို့လဲဒေါ်ခိုင်စာအောင်ကပြောပါတယ်ဒီလိုအခြေအနေတွေကြောင့်ကဘာကျော်အမှတ်တရစိတ်ဖြစ်တဲ့ H&M Zara Pichin Inditex Primax ကုမ္ပဏီတွေပါဝင်တဲ့ Action Collaboration Transformation ECT ကလည်းမြန်မာပြည်မှာရှိတဲ့လုပ်ငန်းစုတွေကိုရနာမယ်လို့ဒီဇင်ဘာလ15ရက်နေ့ကကြေညာခဲ့ပါတယ်စစ်ကောင်စီလက်အောက်ခံသတင်းစာတွေမှာတော့ဒီအမှတ်တရစိတ်တွေဟာအမှားစာရက်ဆိုင်ခြင်းမရှိသလိုဆက်ပြီးလဲပတ်နေတယ်လို့ဒီဇင်ဘာလ29ရက်နေ့မှာပေါ်ပြခဲ့ပါတယ်။အလုသမားတွေအနည်းဆုံးလောက်ခလာစာ4800ကျပ်မရရှိတာဟာမမှန်ကန်မှုဆိုတဲ့အကြောင်းနဲ့4800သာအတိဖြစ်တယ်လို့စစ်ကောင်စီရဲ့အလုသမားဝန်ကြီးဌာနကအသိပေးစာထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းအထက်ကျုပ်လုပ်ငန်းတွေအတွင်းမှာတော့လောက်ခလာစာအပြည့်အဝမရရှိတာအချိန်ပိုကြီးတွေမရတာတွေနဲ့ရနားလိုက်ရတဲ့လုပ်ငန်းတွေအတွက်ဥပဒေအတိုင်းရော်ကြီးမရရှိတာတွေ
ရှိနေတယ်လို့အလုပ်သမားတွေကပြောနေကြပါတယ်ကျွန်တော်တရားခိုင်မှာဒီသတင်းကိုအမေရိကန်နိုင်ငံ Washington DC မြို့ကနေစူးစီးတင်ပြခဲ့တာပါ